မင်္ဂလာမနက်ခင်းပါရှင်11ရက်တန်ရက်ဒီကနေ့ဖေဖော်ဝါရီလ22ရက်နေ့တော့မနက်ခင်းသတင်းတွေကိုစတင်တင်ဆက်ပေးပါမယ်တင်ဆက်ပေးတော့မယ့်သတင်းတွေကတော့ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအစီအစဉ်အများဆုံးပါဝင်တဲ့မြန်မာအိန္ဒိယနှစ်နိုင်ငံသဘောတူညီချက်တွေနဲ့နားလည်မှုစကြုံလှဆဲချက်ကြောင့်လက်မှတ်ရေးထိုးရဆိုတဲ့သတင်း ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းတွေအပေါ်ဆွေးနွေးရမှာဥပဒေပြုသမားတွေနဲ့လျှော်ညီအောင်ဆွေးနွေးဖို့လိုအပ်ပြီးတိတ်လုံးမှာကတရားစွဲဆိုအရေးယူနိုင်တဲ့အနေအထားရှိတယ်လို့နိုင်ငံကကတတိပေးတဲ့သတင်းပဲခူးတိုင်းမှာလေးတန်းနဲ့ရှစ်တန်းမိကုန်းတွေအွန်လိုင်းပေါ်တင်ခဲ့တဲ့အကောင့်ပိုင်ရှင်တွေကိုတိုင်းပညာရေးမှုကအမှုဖွင့်လိုက်တဲ့သတင်းအစရှိတဲ့စိတ်ဝင်စားဖို့ရသတင်းတွေကိုတင်ဆက
season a miasu bawin e Lima India Nanang Dwaduni Chedwine Nalemu Sa John Hua said that Lemma he to read the Ningo Den Sapi Bame. She can be ne Pumio Dode a season a miasu bawin e Lima India Nanang Dwaduni Chedwine Nalemu Sa John Hua said that Lemma he to Kenelo Nangano the Marayon Topian Chiati Yamare. India Tamana Nangan New Delhi New Mayaoshi Nide, Nangano Tamara Uimines Nide Tosho Churua Yanima, India Nangan Tamara, Sherry Nanet Govinga Kombu Chozure Kanako Teo Kebi, India Tamara Nangan Winji Jo, Sherry Narendra Modine Twisson Suniga, Nangan the Bodu Sajumiani, Nale Musa Jonamia, Lele Puetu Teo Keja Rapipari, Aino Nangano Tamara Uimine, India Tamara Nangan Winji Jo, Sherry Narendra Modirua, she ends with Chichi Yenidi Sasango, Pumu Tute Kaimazi, Gondemu Yenimu Nemu, Bouncy Sanemu, Swain Sadu Yeni, Pinai Pawi, Canazo Napaju, Pupon Sangemu, Salam Nitin Dwai, Lashi Sangueli, Shiga Simangimia, Amizu Akonte Podwai, Namalumia, English Sai, Chimpumu Tute Sidwa, India Nangan Martinemia, Taupan P, Jakan Binari, Lumusi Wa Pumu Tute, India Nangan Bama, Selekuni Pambu Pidwai, Muta, Pianle Timia. ဒီမိုကရေစီပေါ်ဆောင်ရေးနဲ့ဇခိုင်ကိစ္စအဖြစ်ရှင်းရို့အတွက်မြန်မာနိုင်ငံ၏ချိုးဖန်းအားထုတ်နေမှုများကိုအိန္ဒိယနိုင်ငံကဆက်လက်ထောက်ခံကူညီသွားရေးကုလသမဂ္ဂပါဝင်နိုင်ငံတော်ဖွဲ့စည်းများနဲ့ဒေသဆိုင်ရာဖွဲ့စည်းများတွင်ပူးပေါင်းဆောင်ရွက်မှုများတိုးမြင့်ရေးကိစ္စရည်ကိုဆွေးနွေးကြပါတယ်။ဒါပြင်မြန်မာနိုင်ငံမှာဘေဂျင်းကိုမပင်နဲ့ပဲရီစိန်တို့ဟာအိန္ဒိယနိုင်ငံကမက်
ဒီနေ့ကတော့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 
ဒီနေ့ကတော့ဒီကနေ့ရက်စွဲနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်ကိုမြို့တွေရဲ့စီစဉ်အောင်မှာရခိုင်ပြည်နယ်ရှိမြို့နယ်၅မြို့နယ်၌နေအောင်ကြီး ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးစီစဉ်အောင်မှာရခိုင်ပြည်နယ်ရှိမြို့နယ်၅မြို့နယ်၌နေအောင်ကြီးစွမ်းရင်မှာလျှက်စစ်တာဖြံပြွေးဆိုင်ရာစီမံကိန်းသဘောတူညီချက်ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးစီစဉ်အောင်မှာပူတည်တောင်မြို့နယ်မှာကျွဲရိုင်အိုးဖြူကြေးရွာသွားလမ်းခင်းချင်းနဲ့ကြောင်းတောင်ကျွန်းပေါက်ကြေးရွာချင်းဆက်လမ်းအားကြောက်ချောလမ်းခင်းချင်းဆိုင်ရာစီမံကိန်းသဘောတူညီချက်
ye tu di dana kongsi roja, puwang sa mu saya, nale mu sa jolwa, sata we kanama, puwang sa we saya, nale mu sa jolwa, jine twa pisimia kanama, puwang sa we saya, nale mu sa jolwa ne, lugongu jema jo denga we, lugongu kaya dimia, kedin ye, piale tu tang ye, piale le yang be ne, piale win se bansi, twa puwang sa we saya, nale mu sa jolwa rugu, a piale lele geja lule tiyavari. ဖွဲ့စည်းပုံအခြေခံဥပဒေမူကျန်းတွေအပေါ်ဆွေးနွေးရမှာဥပဒေပြုသမားတွေနဲ့လျော်ညီအောင်ဆွေးနွေးဖို့လိုအပ်ပြီးတိတ်လုံမာကတရားစွဲဆိုအရေးယူနိုင်တဲ့အနေအထားရှိတယ်လို့နိုင်ကကသတိပေးလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ဖွဲ့စည်းပုံအခြေခံဥပဒေမူကျန်းတွေအပေါ်ဆွေးနွေးရမှာဥပဒေပြုသမားတွေနဲ့လျော်ညီအောင်ဆွေးနွေးဖို့လိုအပ်ပြီးတိတ်လုံမာကဥပဒေအရတရားစွဲဆိုတဲ့အဆင့
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖ
Pojibon Chigan Uri, Swinu and Yama, Mimi says an art Kudeguda, Udi Swinu Lumiabe, Uri Pu Luton in a Tishiami Paya, Uri Jambo Mamudi, Swinu di Nitap Jandaji, Loton Loni Jandaji Mago, Tishi and Luaja, Udi Komiak Yavari. Swinu Niraga, Mimiro, Pojibon Chigan Uri, Swinu Nirapi Bari. Pojibon Chigan Uri, Pinsin Ye, so that. A bima, don't know that Chiba, Muja, Ubri Jandu Mapiobau, Ubri Muja, Sunuide Kizama, Tessin, a Pomana, Patate, Kisari, Besunuia Melo, let Tamatabida Pipare. Raja, Canide, Piovi Babi, Mimiru Senet, Sunu Doyame, a bindu, da, Mimiru da Lulu Lalane, Bound Winter, Sununeo, Anoane, Sinsin Sinche, Ubri Ne, and ye, Tama Pitare. Lodun Lonine and ye Little Lala, Sunuru Yabare, Dabumero, the Pego, Alla, Pocat, and eat ham you, Mapia. Ludo goes ready, Gond Ubri, but the Marin and Nia, Leonia, Sunupu, do Ajao, Piozado, Vare, Nepianle, Sala Sunuya, Mapibare. ဒီလိုဆွေးနွေးတဲ့အချိန်မှာလဲပြောပြီးသားဖြစ်ပါတယ်နိုင်ကအနေနဲ့စီမံခန့်ခွဲရေးအရာအရေးယူလို့ရသလိုသူ့အဆင့်လိုက်ရှိပါတယ်တိတ်လွန်လာရင်ဥပဒေအရတရားစွဲဆိုတဲ့အဆင့်အထိအရေးယူနိုင်တဲ့အနေထားမျိုးရှိပါတယ်ဒီအချိန်မျိုးမိမိအနေနဲ့မလိုလားပါဘူးအားလုံးကတိုင်းပြည်အတွက်ဝိုင်းဝန်းဆွေးနွေးဆောင်ရွက်တဲ့အချိန်မှာစီစီလုံးလုံးညင်ညွတ်နဲ့ညွတ်ညွတ်နဲ့ ဟာလာအမြင်မတူပဲမဲ့အမြင်ကွဲနေတယ်အမြင်မတူပဲမဲ့တယောက်နဲ့တယောက်ဂုံတိတ်ခါချတဲ့အရာမျိုးပုတ်ခတ်တဲ့အရာမျိုးတော့မပါစီဘူးကျွန်တော်အနေနဲ့ဒါအနူးညွတ်တောင်းပန်လိုပါတယ်အထပ်ပါကဲသို့အခြေအနေမျိုးကိုမိမိအနေနဲ့မလိုလားပဲအားလုံးကတိုင်းပြည်အတွက်ဝိုင်းဝန်းဆွေးနွေးဆောင်ရွက်တဲ့အချိန်မှာစီစီလုံးလုံးညီညီညွတ်နဲ့အမြင်မတူပေမဲ့တယောက်နဲ့တယောက်ဂုံတိတ်ခါချတဲ့အရာမျိုးပု
twin swinu yaha, Japan, Tonya, Shidwabi Pika, Swinu yen, Misin, Tin Twin Tare, Kudle Nea Shisanoma, Kudle Uyi, Dia Liza Go, Swinu yen, Quimpu Bigabi, Leshi Maro, Little Kudle, Chausa Goji, Swinu Kabi Pipari. ပကောတိုင်းမှာလေးတန်းနဲ့ရှစ်တန်းမိကုန်နေအွန်လိုင်းပေါ်တင်ခဲ့တဲ့အကောင့်ပိုင်ရှင်တွေကိုတိုင်းပညာရေးမှူးကအမှုဖွင့်လိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ပကောတိုင်းဒေသကြီးအတွင်းစရုပ်ထားတဲ့အထမရန်စာမေးဝဲမိကုန်နေကိုစာမေးဝဲမဖြစ်ဆိုမီ Facebook စာမျက်နှာအွန်လိုင်းပေါ်တင်ခဲ့တဲ့ ဖြစ်စဉ်ကတော့ဖေဖော်ဝါရီလ24ရက်နေ့မှာမတ်လ3ရက်နေ့ထိစာမေးဝဲမိကုန်းနှောင်များအားချိတ်ပေးပြီးသက်ဆိုင်ရာစာစစ်ဌာနများသို့ဖြန့်ဝေဆောင်ရွက်ခဲ့ရာဖေဖော်ဝါရီလ24ရက်နေ့မှာရှစ်တန်းညမာသာဖြစ်ဆိုသည့်အချိန်မတိုင်မီတနအီကန့်အလိုမှာစုမြတ်မျိုးအကောင့်ဖြင့်လူမှုကွန်ရက်Facebook မှာညမာသာမိကုန်းများအားပို့စ်တင်ခဲ့ပြီးအင်္ဂလိပ်၊တင်ချာ၊ပထဝီဘာသာရပ်မိကုန်းများကိုလည်းစာမေးဝဲ
ပညာရေးပကိုယ်တိုင်းဒေသကြီးအကောင့်အသုံးဆွဲသူများဦးရီရစုံစမ်းရေးယူပေးပါရင်ဘကုံမျိုးမှာယက်စကမ်ဟာမှုဖွင့်တိုင်းကြားခဲ့တာဖြစ်ပါတယ်အမှုဖွင့်တဲ့အခြေအနေနဲ့ပတ်သက်ပြီးပကိုယ်တိုင်းဒေသကြီးပညာရေးမှုရုံးမှညွှန်ကြားရေးမှုဦးစန်းအောင်မှအခုလိုပဲပြောပါတယ်ဤဆုံးမှုဆောင်ရွက်ဆရာတို့ကတော့အာထမတာလို့ဤဆုံးမှုဆောင်ရွက်ဤဆုံးမှုဆောင်ရွက်စစ်တယ်ဆိုတာဟိုဘာပဲပြောပြောပည
ဒီဆံဝဲတစ်ခုနဲ့အတန်းအောင်ရင်းရှုံရင်းကိုဆုံးဖြတ်တာတော့မဟုတ်ဘူးเนาะအဲနှစ်တနှစ်အတွင်းမှာ၄ချိန်စစ်ဆေးတယ်เนาะ၄ချိန်စစ်ဆေးတယ်အဲရမှတ်ဂရေဒီနေကိုပြန်ပြယူပြီးမှသာလေရင်တစ်ဆင့်မြင့်အတန်းအတွက်ဟုတ်လားတက်တဲ့အခါမှာသူ့ရဲ့ဂရေဒီရမှတ်အနေနဲ့သတ်မှတ်တယ်ပေါ့เนาะသို့တော်လည်းပဲဒီဆံဝဲဆိုတဲ့သဘောတဘာဝအရာလေးဝဲဆောင်ရွက်တဲ့လုပ်ငန်းတစ်
Mashi Vene,
ဒီနေ့ပေါက်ကြအောင်လုပ်တဲ့အတွက်ကြောင့်ဒါဒီစာမေးဝေးဆိုင်ရာစီမင်းစည်းကမ်းကိုဖောက်ဖျက်ရာရောက်နေတယ်ကျူးလွန်ရာရောက်နေတယ်ဒီအတွက်ကြောင့်ဒါအရေးယူဖို့ဖြစ်လာတာအစိုးရအမှုနဲ့ပတ်သက်ပြီးဘုကူမရေစကန်မှာပေါက်9လ5မြင်းဆောင်2024စက်သွေးဥပဒေပေါ်မှ66ကာကြီးဖြင့်အမှုဖွင့်ရေးယူထားတာဖြစ်ပါတယ် လေဝရုတ်တဲ့ဒီကနေ့ဖေဖော်ဝါရီလ28ရက်နေ့အတွက်မနက်ခင်းသတင်းတွေကိုထားရထုတ်လင်းတင်ဆက်ပေးခဲ့တာပါကြီးရှုနာဆင်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့မနက်ခင်းလေးဖြစ်ကြပါသေးရှင်